လောကမှာထင်ပေါ်ကြော်ကြားပြီးတိုးတက်ကြီးပွားခြင်းနဲ့ဆိုလို့ရှိရင်တဲ့ရှိတဲ့ရှိလိုက်တဲ့အရေးချင်းတွေကိုမြတ်စွာဘုရားဒီဓမ္မပရဒေသနာတော်မှာထုတ်ဖော်ဟောကြားခဲ့တာဖြစ်ပါတယ်။နံပါတ်1ကဘာလို့ဆိုရင်ဥဋ္ဌာဏစိဗ္ဗဥစ္စာတိုးတက်ခြင်းနဲ့ဆိုရင်သူများတဲ့ပို့ပြီးတော့ကြိုးစားအထောက်မှုရှိရမယ်။ဥဋ္ဌာဏဆိုတာအမြဲတမ်းတက်တက်ကြွကြွရှိနေလုံလဝိရိယကိုခေါ်တာဥဋ္ဌာဏဆိုတာနော်အမြဲတမ်းတက်ကြွနေရမယ်အမြဲတမ်းကြိုးစားရမယ်လို့ဆိုလို့စတတ်ဖို့ဆိုလဲကြိုးစားရတာပဲစီးပွားဥစ္စာရှာဖို့ဆိုလဲကြိုးစားအထက်တန်းရောက်ဖို့ဆိုလဲကြိုးစားရမယ်နံပါတ်1အဲ့ဒီကြိုးစားဆိုတဲ့အခါမှာဘာတွေလိုအပ်တော့ဆိုတတိမတော်ကိုလုတ်ပြီဆိုရင်တတိရှိဖို့လိုအပ်တယ်အနုမို့ဆိုလို့ရှိရင်ကိုကြိုးစားထုတ်မှုတွေတလွဲဖြစ်သွားနိုင်တယ်ပေါ့အများရန်တတိရှိနေဖို့လိုအပ်တယ်တတိနဲ့ကြိုးစားရမယ်အဲ့တော့ဝိရိယဆိုတဲ့အတိုင်းပဲဝိရိယတစ်ခုတည်းနဲ့ကောင်းကျိုးချမ်းသာခံစားနိုင်တာမဟုတ်ဘူးတတိရှိရမယ်ပညာရှိရမယ်ကြိုးစားအထောက်မှုရှိရမယ်ဒါစုံရမယ်သူကနော်တခုတည်းနဲ့ဘယ်ဟာမှလုပ်လို့မရဘူးသို့တော့ဥတည်ချက်နဲ့ပြောတဲ့အခါကြိုးစားလို့ပြောလိုက်တာဝိရိယကိုရှေ့တန်းတင်ပြီးတော့ပြောတယ်ကြည့်လေလူရဲ့စွမ်းအား၅မျိုးဆိုတဲ့မှာတတ္တဝိရိယတတိသမာဓိပညာဗလ၅ဌာန်ခေါ်တယ်တတ္တဝိရိယတတိသမာဓိပညာဒါတွေအကုန်လုံးထိန်းညှိပြီးတော့ပေါင်းစည်းပြီးလုပ်ရမယ်လို့ဆိုတယ်ဒီအရေးချင်းတွေအလုံးလိုအပ်တဲ့အရေးချင်းတွေကြီးပဲတခါတရံဝိရိယကိုရှေ့တန်းတင်ပြောမယ်တခါတရံပညာကိုရှေ့တန်းတင်ပြောတခါတရံတတ္တာကိုရှေ့တန်းတင်ပြောမယ်တခါတရံသမာဓိကိုရှေ့တန်းတင်သို့တော့ဒီ၅ခုစလုံးဟာပေါင်းစပ်ပြီးကြိုးစားမှာဖြစ်တယ်လိုအပ်တဲ့အရေးချင်းတွေကိုထုတ်ပြထားတာဒါကို mental power လို့ခေါ်တယ်စိတ်ဆွမ်းအားတွေပဲဒါတွေကနော်တတ္တဗံဖြစ်ဖို့ရောက်အောင်လည်းဒီ power ကိုသုံးချမှာတရားထုတရားမြတ်ရခြင်းနဲ့ဒီ power ကိုပဲသုံးချအဲ့ဒီ power တွေကိုအသုံးမချနိုင်လို့ရှိရင်ဘယ်မှမရောက်နိုင်လိမ်မြန်ကြီးကကောင်းကင်ပြန်တက်တယ်ဆိုတာသူ့ရဲ့ power ကိုသုံးချရတာနော် power ကိုသုံးချတဲ့အခါမှာအင်ဂျင်ကိုလဲတဲ့လေယာဉ်စီမောင်းတဲ့လူချက်ဆိုရင်ချက်ရဲ့ဒီလေအားလုံးကောင်းကင်မြန်ကိုကောင်းကင်ပေါ်မှာဒီလေးပင်နဲ့အရာကြီးတစ်ခုပြတ်တက်သွားဖို့ဆိုတာပထဝီနဲ့အဘောကိုရှော့ချပြီးတော့တေဇောနဲ့ဝါယောကိုတိုးတက်အောင်လုပ်လိုက်ပြတ်တက်သွားတာပဲဒါနော်ဓာတ်ကြီးလေးပါနဲ့သွားတာပဲပြတ်တက်သွားအဲ့တော့လိုပဲလူတွေကြီးပွားတိုးတက်ခြင်းလို့ရှိရင်တဏှာရှိရမယ်ဝိရိယရှိရမယ်တတိရှိရမယ်သမာဓိရှိရမယ်ပညာရှိရမယ်အဲ့ဒါတွေပေါင်းစပ်ပြီးလှုပ်လို့သွားရင်လူတွေရဲ့စွမ်းရည်တတိကမြင့်မားလာတယ်လို့သူတို့ပြောတယ်ဒါကြောင့်စီးပွားဥစ္စာရှာပြီးတိုးတက်ခြင်းလို့ရှိရင်နံပါတ်1ဥဋ္ဌာဏဒီကြိုးစားရမယ်ကြိုးစားတဲ့အခါမှာတတိမတော်တတိ mindfulness လို့ခေါ်တယ်တတိရှိရမယ်တတိနဲ့ကြိုးစားရမယ်လို့ဆိုလို့ဒါမှလမ်းကြောင်းမလွဲမှာဖြစ်တယ်နံပါတ်3ကျတော့အဲ့လိုကြိုးစားပြီးတော့ဘဝမှာကိုလုပ်တဲ့အလုပ်တစ်ခုသူစိကမ္မမစင်ကြယ်မတန်ရှင်းတဲ့အလုပ်တွေမပါစေရဘူးစင်ကြယ်တန်ရှင်းတဲ့အလုပ်ရှိရဘာဖြစ်လို့လဲဆိုလို့ရှိရင်ကိုလုပ်တဲ့အလုပ်ဟာအကုသိုလ်ဒုစရိုက်တွေနဲ့ရောထွေးနေအကုသိုလ်ဒုစရိုက်တွေရဲ့အကျိုးကဆိုးကျိုးပဲဖြစ်မှာဒါကြောင့်မို့သူစိကမ္မအပြစ်ကင်းရမယ်တန်ရှင်းရမယ်စင်ကြယ်ရတဲ့အလုပ်မျိုးလုပ်ရမယ်သူတို့ဆိုလို့အဲ့တော့ကြိုးစားဆိုတဲ့အခါတတိလည်းထားရမယ်ကိုလုပ်တဲ့အလုပ်ဒီတန်ရှင်းဖြူစင်အပြစ်ကင်းစင်တဲ့အလုပ်လည်းဖြစ်ရမယ်နိတ္တမကာရိနောလုပ်ပြီးဆိုတဲ့ကစဉ်းစားဆင်ခြင်ပြီးမှလုပ်ပါအယံမလုပ်ရဘူးလို့ဆိုလို့
နိတ္တမဆိုတာဒါလို့ရင်မမဲအယောင်းဝယ်လောက်တာတောင်းပါပဲဒီပစ္စည်းကအရင်တစ်လောက်ကြတယ်နော်ဘလောက်ရောင်းရင်ဘလောက်မြတ်မယ်ဘလောက်ကဘလောက်ကြမ်းမယ်အရင်ကဘလောက်ကုန်တယ်ဒါတွေကိုတွက်ချက်နိုင်ရမယ်ကုန်ဆိုလိုတာနော်အဲ့ဒါလို့စီးပွားလုပ်ပါလုပ်နိတ္တမကာရီဒီလောကအကျိုးဖြစ်တဲ့အလုပ်ဒီအလုပ်ကအကျိုးမဖြစ်တဲ့အလုပ်ဆိုတာလေဆင်ញင်သုံးသပ်ပြီးတော့မှလုပ်ရမယ်လို့သူတို့ဆိုလို့ဒါကမြတ်စွာဘုရားကရှိသင့်ရှိလိုက်တဲ့အရေးချင်းလေးတွေကိုခေါင်းစဉ်တက်ပြီးတော့ပြောလိုက်တာနားလည်ရမှာအများကြီးပဲနောက်ကနော်နိတ္တမကာရီအရာရာကိုဆင်ញင်စဉ်းစားပြီးတော့မှလုပ်ရမယ်လို့ဆိုမစဉ်းစားပဲလုပ်ရင်ဒုက္ခရောက်တာတွေအများကြီးပဲလေမနေ့ကတော့တက္ကသိုလ်ထဲမှာဟိုတစ်ပင်ခုတ်တယ်လေဒါကြိုးပေါ်ပြတ်ချတစ်ပင်ခုတ်တာအဲ့ဒါတစ်ပင်ခုတ်တာဒီကိုင်းကဒါကြိုးပေါ်ကြာမယ်ဆိုတာမစင်းစားပဲနဲ့လှုပ်လို့ဒီလိုဖြစ်တာလေအောက်မှာဒါကြိုးကြီးရှိနေတာဓာတ်တိုင်လေးရှိနေတာအစရတဲ့ကဒီဆင်ញင်စဉ်းစားလုပ်မယ်ဆိုရင်ဒီလိုအမှားယွင်းမျိုးမဖြစ်နိုင်ဘူးလေဘယ်ကိစ္စပဲဖြစ်ဖြစ်ဆင်ញင်စဉ်းစားရမယ်လို့သူဆိုလို့လေနိတ္တမကာရီအဲ့ဒါမှအရေးကြီးဒါတူနဲ့တူမတူနိုင်ဘူးပေါ့အရေးကြီး